international ပွဲပေါ့เนาะအာမြန်မာကိုစားပြီးနေတဲ့တာရှင်ပန်ရမှာဘယ်လဲတော့ first experience လေးဖြစ်တယ်ပထမဆုံးချိန်လဲသွားမှာဖြစ်တဲ့အတွက်အာရင်တော့ခုံတယ်ဒါပေမဲ့ဘယ်လဲနေနေအခုချိန်မှာ preparation ကအမှန်တမ်းပြောရင်ကိုဖြစ်ချင်တဲ့အဲပုံစံမျိုးအများကြီးကိုတကယ်ဖြစ်ချင်တာကဒီထက်ပိုပြီးဖြစ်ချင်တယ်ပေါ့เนาะဒါပေမဲ့မဖြစ်လာဘူးမဖြစ်လာတဲ့အခါမှာလဲဘယ်လဲနေနေဒါကိုလုံးဝစိတ်တက်လည်းမကြောက်ဘူးအားလည်းမလျော့ဘူးဘာလို့လဲဆိုတော့ခါလီကြလို့ရှိရင်အာဘဝမှာကိုဖြစ်စင်တိုင်းဆိုတာဘရောမှာဖြစ်လာမဟုတ်ဘူးပေါ့နော်ဆိုတော့ဒီဟာကိုဒီကိုလက်ရှိကိုလက်ထဲမှာရှိနေတဲ့အခြေအနေမျိုးကိုဘယ်လိုအကောင်းဆုံးသုံးချမလဲပေါ့နော်အဲ့လိုပဲဘယ်လဲစဉ်းစားရဲအဲ့လိုပဲတွေးရဲအဲ့တော့အခုချိန်မှာလည်းတွားရွှေပြိုင်တဲ့အခါမှာဘယ်လဲအနေနဲ့ကိုရှိမှာရှိနေတဲ့အနေဒါကိုအခုတွားနေတဲ့အနေထားမှာကိုဘယ်လိုအကောင်းဆုံးအာချပြမလဲဘယ်လိုအကောင်းဆုံးအာဒီပေါ့နော် presentation လုပ်မလဲ present လုပ်မလဲပေါ့နော်အဲ့ဒါကိုပဲစဉ်းစားထားပါတယ်အဲ့လိုမျိုးနဲ့ပဲကိုရဲ့စိတ်တည်းရာကိုပြင်ဆင်ပါတယ်ဘာလို့ဆိုနိုင်ငံတကာတွားရွှေပြိုင်ပြီးတော့အထူးသဖြင့်ဘယ်လဲလို့ဒါအလားမယ်ဆိုလို့ရှိရင်တယောက်ထဲသွားရများတယ်ပေါ့နော်အာပြောချင်တာနိုင်ငံရဲ့ခြားကိုသွားရတယ်ပြီးတော့ဖိလစ်ပင်းဆိုတဲ့နိုင်ငံဆိုတာဘယ်လဲတခါမှရောက်ပြီးတဲ့နိုင်ငံမဟုတ်တာဖြစ်တဲ့အတွက်ဒဇိန်းတွေကဒဇိန်းလူမျိုးတွေနောက်ပြီးတော့ဒဇိန်းစားစားဒဇိန်းပတ်ဝန်းကျင်အစားစားစားရရအကုန်လုံးဒဇိန်းတွေနဲ့တွေ့ရမယ့်အခါမှာကျတော့ကိုကကို့အနေနဲ့ကျတော့လုံးဝအာလူကြောက်နေပြီးတော့စိတ်တကြနေလို့မရအောင်ပေါ့နော်ဆိုတော့လုံးဝကိုပေါ့ပပပဲအာ I can do it ဆိုတဲ့စိတ်မျိုးနဲ့ပဲဘယ်လဲအသွင်းထားပါတယ်ဟုတ်ခံစားချက်ကတော့လေအခု present မှာဆိုတော့လုံးဝတီတီငိမ့်ငိမ့်ပဲအေးစစ်စစ်ပဲအာပုံမှန်ကိုခီးတော့တလို့ပဲခံစားရတယ်ဗောနော်ဒါပေမဲ့ဟိုပြောချင်တာကလေဟို stress ကိုအများကြီးမယူထားပါဘူးဘာလို့လဲဆိုတော့ရှေ့ရက်တွေရှေ့နေ့ပြီးတော့ဒီဟိုဒီ airport ကိုမရောက်ခင်ထိကိုလုံးဝခရက်တွေပေါင်းစုံတောင်းချောက်တော့ပြက်ကလက်စိန်နေဖြစ်ခဲ့ရဖြစ်တဲ့အတွက်ကြောင့်မလို့အခုချိန်မှာတော့လုံးဝကိုအာတကယ်သွားရတော့မယ်အားလုံး ready ဖြစ်တယ်ဆိုတဲ့အတွက်ကြောင့်မလို့လုံးဝစိတ်ကိုလုံးဝ calm down လုပ်လိုက်ပြီးတော့လုံးဝ ACC ဖြစ်နေရပါဆိုတာအနီးကကြမှာအဲ့လိုနေမကောင်းဖြစ်တာတော့မဟုတ်ဘူးပေါ့နော်ဒီမျက်စိရောင်သွားတာပေါ့နော် eye infection ဝင်ပြီးတော့ conjunctivitis ဖြစ်တော့အဲ့ဒါကြီးကတော်တော်ဆိုးတယ်အဲ့ဒါကြောင့်မလို့ဟို shooting နေဆိုလည်းမလုပ်နိုင်ဘူးပေါ့နော်မျက်လုံးကအဲ့လိုဒီဘယ်ဘက်ကဆက်ပြက်တာဘဲဘက်ကအဲ့လိုရဲပြီးတော့အဲ့လိုหนีလာတယ်အဲ့ဒါနေပြီးတော့လုံးဝရောင်လာတယ်ဘောနော်ဘဲဘက်ဖြစ်တယ်ဘဲဘက်ကဖြစ်ပြီးတော့ညာဘက်ကိုကူးတယ်နှစ်ဖက်လုံးကြီးหนีနေတယ်အဲ့လိုချက်ဆရာကြီးဘန်ပါးကြီးကြာနေတယ်အဲ့လိုမျက်လုံးကြီးဆိုหนีရဲနေတော်တည်းရမနီးရအထီကိုလုံးဝမျက်လုံးတစ်ဖက်ကရောင်နေအောင်ပဲအဲ့မနီးရဖိုတိုရှုမှာဆိုရင်ရည်ရအဲ့ဒီဘဲဘက်မျက်လုံးကြီးကကြာဖောင်းပြီးရောင်နေပြီးတော့ညာဘက်မျက်လုံးကကြာပုံမှန်ပဲဆိုတော့အဲ့လိုဟိုမျက်လုံးကြီးကတစ်ဖက်ကြီးတစ်ဖက်ကြီးလုံးနေတော့မိတ်ကပ်အာတစ်စ်ကိုပလဲဘောနော်အဲ့လိုမြေကြီးတိတ်လေးနဲ့လှုပ်ပါအောင်နှစ်ဖက်ညီအောင်ပါ냐ဆိုပြီးအဲ့လိုလေးတော့လှုပ်ရတာဆိုတော့ဒီနေ့ကတော့လုံးဝအခုမြင်တွေ့ရနေရတဲ့အချိန်ပဲပုံမှန်တိုင်းပဲဆိုတော့အာကံကောင်းပါတယ်ဖိမီလေးတက်ပါသွားတယ်ပေါ့နော်ပါရည်တို့ကလည်းเนาะဟိုပုံမှန်မဟုတ်ဘူးအဲ့လိုမိုးတွေဆိုလဲအခုဆိုလဲရွာနေဒီနေ့ဆိုမိုးတွေရွာတော့ရင်ထဲမှာလေအော်ပလဲသွားခံနေမှာမိုးတွေအရင်ရွာနေပြီးတော့ဒီချိန်ကမိုးပုံမှန်ရွာတဲ့ချိန်နေအဲရည်တို့မဟုတ်ဘူးလေเนาะဆိုတော့အဟောမိုးရွာနေရောเนาะရင်ထဲမှာတော့မကောင်းတော့ပါဗီဒီယိုလာပါမလားပေါ့တကယ်ချင်းနေလာပါမလားပေါ့เนาะအဲပြီးတော့ flight ကလည်းအဲ့လိုရည်တို့မကောင်းရင် flight တည်းကနည်းနည်းလေးdelay ဖြစ်တာတော့ cancel ဖြစ်တာလို့ဆိုတော့နည်းနည်းစိုးရိမ်နေပေါ့เนาะဘယ်လဲကြပြိုင်ပွဲသွားမှာဖြစ်တဲ့အကောကိုအပျော်ခီးသွားတာကြာ delay ဖြစ်တာ cancel ဖြစ်တာကိစ္စမရှိဘူးမှန်မွဲကြတော့ဟိုကေးကွာနောက်ကျမှရောက်သွားတော့ဘာလို့ဆိုနည်းနည်းဟို stress ပြားရယ်ပေါ့เนาะဆိုတော့အဲ့ဒါလေးတခုတော့စိတ်ပူပါတယ် body bind ကတော့ထုံးစံတိုင်းပုံမှန်လေး rate လေးကိုတော့ control လုပ်နေရယ်ပေါ့เนาะဆိုတော့အခုချိန်မှာလည်းမဆိုးအောင်ပေါ့နော်ကိုအရင်ကောင်းနေလို့တော့မလဲမဆိုးလို့တကယ်တမ်းအရင်ကောင်းနေပေါ့ဒီမျိုးလည်းမဟုတ်ပါဘူးဗလဲကဒါပေမဲ့လူအများအလှမဲ့တယောက်နေနဲ့လက်ခံလို့ရတဲ့ခန္ဓာကိုယ်လေးအနေထားလေးဖြစ်နေတဲ့အတွက်တော့ဘာပြောပြောကိုစူးစမ်းအားထုတ်မှုတခုရောက်ရှိနေရလို့ဗလဲခံစားရတယ်အဲ့ဒါအပြင်ကိုဒီတခြားပြည်စင်မှုပိုင်းမှာကြာဗလဲတို့ဒီပြိုင်ပွဲကြာတော့ဝတ်စုံနေပါးယူသွားတာမျိုးကြီးရှိရပေါ့နော်ဆိုတော့အဲ့ဒီမှာတော့ဗလဲနေနဲ့ကိုဟိုဒီဇိုင်နာတွေကစအလိုမျိုးကိုယ်တိုင်ရောလိုချင်တဲ့ပုံစံနဲ့ဒီဇိုင်နာတွေနဲ့နှစ်ဦးတူတူပေါ့နော်အဲ့လိုဟိုပူပေါင်းပြီးတော့အဲ့လိုအများကြီးတော့ပြင်ဆင်သွားပါတယ်အဲ့ဒါမှမဟုတ်အဲ့လိုနည်းနည်းခရက်လေးတော့ထားခဲ့ပေါ့နော်ဒါပေမဲ့အခုချိန်မှာတော့အကောင်းဆုံးတော့ဖြစ်နေပါပြီအကောင်းဆုံးကိုလည်းဗလဲနေနဲ့ဒါကဒီဇိုင်နာတွေကပြင်ဆင်ပေးထားတာပေါ့နော်ဟိုရောက်လို့ရှင်ဒီဝတ်စုံကိုတကယ်တော့ဝတ်ပြီးဒီဝတ်စုံကိုကိုကပြတတ်ရမှာကိုပဲပေါ့နော်ပြီးတော့လူတယောက်မှာကိုဘယ်လို carry လုပ်လဲဆိုရဲအရေးကြီးရယ်ပေါ့နော်အဲ့လိုလူအများကြီးသွားတဲ့အခါမှာဆိုလို့ရှင်ကိုရဲ့ဟန်ပန်နေထားမှုရာစကားပြောတဲ့ပုံစံကိုကိုဘယ်လို carry လုပ်
လဲဆိုတာအရင်အရေးပါဖြစ်တဲ့အတွက်ဘလောက်ပဲဝတ်စုံကြီးလှလာကြီးဝင်းနေဝင်းနေလူကိုကလူများချားမှာကြည့်လိုက်လို့ရှင်ဟဲ့သူ့ပုံစံကြည့်ရကြောက်နေပုံပါလားပေါ့နော်အဲ့လိုမျိုးဘလို့ဖြစ်လို့မဝင်မရဲဖြစ်နေရလဲဆိုတဲ့ဟာမျိုးမဖြစ်အောင်လို့တော့ဘလဲကတော့လုံးဝကိုကိုကိုဟိုမှာ present လုပ်တဲ့အခါမှာလုံးဝ 100% ကိုပေးမယ်လို့တော့ဆုံးဖြတ်ထားပါတယ်ဘလဲနေနေပေါ့နော်အခုလုံးဝ first time လဲဖြစ်တဲ့ experience လည်းမရှိဘူးဒါပေမဲ့ဘလဲနေနေတရားရခိုင်နှုန်းကိုလုံးနိုင်တာမှန်သမျှကိုလုံးဝမခုမကပ်ပဲနဲ့လုံးဝတရားရခိုင်နှုန်းလောက်သွားမှာပါဘလဲကိုလည်း support ပေးကြပါဦးမြန်မာကိုစားပြည်နေနေတော့ရှင်းပြိုင်နေရဖြစ်တဲ့အတွက်ကြောင့်မလို့ဘလဲကိုလည်းမြန်မာနိုင်ငံကပရိသတ်တွေကလည်းအားပေးပါအောင် supporting ပေးကြပါအောင်ဘလဲအနေနဲ့ supporting ပေးရကြုံနဲ့အောင်လဲစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်